တာဂီတာမြို့နယ်တဆေတောင်ရက်ွက်မှာနေအိမ်၁၄လုံးမိလောင်ကျွမ်းခဲ့ပြီးတင်ငန်းကျွမြို့နယ်တန်သူမလမ်းမှာရှိတဲ့ KBZ ဘဏ်ခွဲမိလောင်ကျွမ်းမှုဖြစ်ပွားခဲ့တယ်လို့သိရပါဗါဒမလ၁၀ရက်ည၇နာရီကျော်ခန့်ကတာဂီတာမြို့နယ်ဆေတောင်ရက်ွက်ဇေယဝတီ၃လမ်းမှာမိလောင်ကျွမ်းမှုဖြစ်ပွားခဲ့တာဖြစ်ပြီးမိလောင်ကျွမ်းမှုကိုမီးတပ်တပ်ဖွဲ့က level 2အဆင့်နဲ့မြင်းငိတ်တက်ခဲ့ရကြောင်းမီးတပ်တပ်ဖွဲ့ရဲ့ထုတ်ပြန်ချက်အရသိရပါဗီလောင်မှုဖြစ်စဉ်အတွင်နေအိမ်၁၄လုံးမိလောင်ကျွမ်းခဲ့ပြီး အိမ်အောင်စု၁၆စုရှိကလူဦးရေစုစုပေါင်း၆၀ခန့်နေထိုင်ကြသောအဆိုပါနေရအနည်းငယ်သူတွေထံကသိရပါဗျ။နေအိမ်၁၄လုံးမိလောင်နာပါလူ၆၀လောက်နေထိုင်ကြရဲမိလာလိုက်ပြက်လိုက်ဖြစ်ပြီးနောက်ဆုံးပြောင်းလာတဲ့အချိန်မှာရှော့ဖြစ်ပြီးမိလောင်နာပါလို့မိလောင်ကျွမ်းခဲ့တဲ့နေအိမ်တိမ်မှာနေထိုင်သူတအိုးကပြောပါဗျ။မိလောင်ကျွမ်းခဲ့တဲ့နေအိမ်ကအိမ်အောင်စုဝင်တွေကိုလက်ရှိအချိန်မှာအဆိုပါရေကွက်အတွင်မှာရှိတဲ့ဓမ္မယုံမှာယာယီမီးဘေးစခန်းဖွင့်ထားတယ်လို့သိရပါဗျ။ ထားပြ y y en, ေမလ7ရဲ့နနက်၄နိုင်ွယ်ကြောခန်းကတင်ငန်းကျိုးမြို့နယ်24ရွက်တန်တုမလန်းမှာမီးလောင်ကျွမ်းမှုဖြစ်ပွားကြောင်းမီးသတ်တပ်ဖွဲ့ရဲ့ထုတ်ပြန်ချက်အရသိရပါဗျ။မီးလောင်ကျွမ်းတဲ့နေရာဟာတန်တုမလန်းရဲ့ပရောမာလန်းတောက်စူပေါင်းမှတိုင်အနီးမှာရှိတဲ့ KBZ ဘဏ်မှာမီးလောင်ကျွမ်းနေတာဖြစ်ကြောင်းမလ7ရဲ့မိုးလွယ်ပိုင်းမှာအဆိုပါဘဏ်ရှိမှာဘဏ်အတွင်းကပစ္စည်းတွေထုတ်ထားတာကိုတွေ့မြင်ခဲ့ရကြောင်း KBZ ဘဏ်ရဲ့ကက်လျက် ATM စက်တွေမှာမီးလောင်ပျက်စီးနေတာကိုတွေ့မြင်ခဲ့ရပါဗျ။